奥涅路。အဂျင်စီယာတွေရဲ့ကိုပိုင်ပြခန်းတွေကိုတွားရောက်လည်လာတဲ့ Open Studio အစီအစဉ်ကိုဂျင်စီယာထင်းလင်းကဦးဆောင်စီစဉ်တာဖြစ်ပြီးမြောက်တဂုံမှာရှိတဲ့ပဂျီစီယာဦးဝင်းဖေဂျီစီယာစိုးနိုင်ပဂျီစီယာဇော်ဝင်းဖေဂျီစီယာဒေါက်တာအောင်မင်းဂျီစီယာခင်စောဂျီစီယာတန်းကျော်ကျေလို့ရဲ့အဂျီစတူဒီယိုတွေကိုတွားရောက်လည်လာခဲ့တာဖြစ်ပါတယ်။ရန်ကုန်မြို့မှာအမှုပညာလှူရှာမှုတွေပြုလုပ်တဲ့အခါငွေရည်ကြေးနဲ့နေရာအခက်အခဲတွေခွင့်ပြုမိတ်တောင်းခံရတဲ့အခက်အခဲတွေရှိတာကြောင့်ဂျီစီယာတွေနဲ့ပြည်ကိုဝါသနာပါတဲ့သူတွေအစဉ်ပြေပြေလည်လာနိုင်အောင်အခုလိုစီစဉ်လာလဲဖြစ်ပါတယ်။အိမ်မှာလုပ်လိုက်တဲ့အခါကျတော့ဒီအိမ်ကိုသူစိတ်ကြိုက်သူဒီဒီဇိုင်းစင်နဲ့သူပြတယ်ဆိုတော့ပြကန်းမှာမြင်ရတဲ့ပုံစံနဲ့အများကြီးကွာခြားတယ်။အဲအခုပို့ပြီးတော့လာတဲ့ဒီပရိသတ်နဲ့အမှုပညာရှင်တွေဟာတသားတည်းလိုလိုပေါ့။အရင်တော့ပြကန်းမှာကျတော့ gap ဖြစ်တယ်။တခါလေဆိုပြအမှုပညာရှင်အတောင်ရှိကြမှာတောင်ရှိနိုင်တယ်။ပြတ်မလား။ဆိုတော့ပြကန်းဆိုတာအဲ့လိုပေါ့များသောအားဖြင့်ဟေကီဟန်ကြီးနဲ့အဲ့လိုမျိုးရှိသေးတာ哦ဆိုတော့ပြာကန်းကိုလာတဲ့ delay ဆိုတာလဲဒီဘဝလူပေါင်းအခွဲစည်းထဲမှာတော်တော်နည်းသေးတယ်အဲအခုကတော့ဟာဒါပို့ပြီးတော့မိသားစုဆန်တယ်ဟာငါတို့ပတိဆရာကိုဆွနိုင်တွားလဲကြမယ်ဒါလို့ပြောပြီးကိုစုံတစ်စီတွားလဲကြမယ်ဒါမျိုးဖြစ်တယ်ဆိုတော့အဲ့ဒါကြောင့်ဒီစီစဉ်ကပို့ပြီးတော့ထူးခြားတယ်လို့ဆိုပါပထမဆုံး Open Studio စီစဉ်မှာတော့ပတိဆရာဦးလွန်ကျွန်နဲ့တခြားနာမည်ကြီးပတိဆရာတွေရှိတဲ့မြောက်ဥကလာပါမြို့နယ်ရှီပေါက်ကံမြို့တည်မှာပြုလုပ်ခဲ့ပါတယ်။နိုင်ငံရေးစီးပွားရေးတည်ငြိမ်မှုရှိတဲ့မြန်မာနိုင်ငံမှာအမှုပညာလှူရှာမှုတွေကိုပြုလုပ်ရမှာရုန်းကန်နေရပြီးကျန်တဲ့ကဏ္ဍတွေလည်းရုန်းကန်နေရတာကြောင့်အမှုပညာပွဲတွေအတွေ့စီးရုံးနေရတယ်လို့စေဆုံးရအမှုပညာရှင်ပတိဆရာကြီးဦးဝင်းဖေကအခုလိုပြောပါတယ်။အမှုပညာတွေကလှူရှာတာရှိတယ်အဲ့ဒါတွေကိုဒီပြည်သက်ကတိတော့တိတော့သွားကြလာကြဝင်ကြထွက်ကြရောင်းကြဝယ်ကြဒါပုံမှန်ပဲဒီမှာနည်းနည်းစီးယုံနေရတဲ့သဘောရှိတယ်။ကောင်းပါလား။ဒါကိုလုံးလုံးနိုင်တဲ့လူငယ်တွေလုပ်တယ်ကျွန်တော်တို့ဆိုပဲလုံးနိုင်မှာ။ဒါအရင်သူတို့လုပ်တာကိုအားပေးရ။အဲ့ဒါပဲ။ Open Studio စီစဉ်ကတော့တခြားပကြီးပြပွဲတွေနဲ့မတူပဲကြီးစရာတွေရဲ့အိမ်တွေမှာတွားရောက်ကြည့်ရှုခွင့်ရရှိခဲ့တယ်လို့ပကြီးကားချတွေအပြင်ကြီးစရာတွေရဲ့ဖြတ်တန်းမှုအတုံးဆောင်ပြင်ဆင်တွေကိုလစ်လာခွင့်ရရှိတဲ့အပြင်ကြီးစရာကြီးတွေနဲ့ကြီးဝါသနာပါသူတွေကြားဒီနေ့နိစကားပြောနိုင်ဖို့စီစဉ်ထားတာဖြစ်ပါတယ်။ခုနောက်ပိုင်းတော့နည်းနည်းလွယ်ကူလာတယ်ပေါ့နော်။ပကြီကားကိုရောင်းလို့ရတယ်ဆိုတဲ့ဟာမျိုးနည်းနည်းခုစိတ်ထဲမှာဘယ်လိုခေါ်မလဲအသိဝင်မိတယ်ပေါ့။တကယ်တကယ်ကငကုံကသူရေးတာကြီးတယ်ပကြီကားနေမရောင်းအောင်ထပ်လိုက်ကြည့်တယ်ချတယ်ကြိုက်သွားတယ်ဆွေးသွားတယ်ပေါ့နော်။ခုနောက်ပိုင်းတော့လည်းမဟုတ်ပါဘူး။သူကသူပကြီကားဒီဗမာထဲမှာကိုတော်တော်များများကိုနင်းဖြစ်တဲ့လူများပါတယ်။